ကိုကန့်ကိုပန်းအုပ်ချုပ်ခွင့်ရဒေသရဲ့မြို့တော်ဖြစ်တဲ့လောက်ကန်မြို့မှာပြန်လဲလူစီကားစားပြုနေပြီးလို့လက်ရှိနေထိုင်သူတွေကပြောဆိုပါတယ်ခွန်စော်ဦးသတင်းပေးပို့ထားပါတယ်ခင်ဗျာကိုကန့်ဒေသအတွင်းမှာအစိုးရတပ်မတော်နဲ့ဖုံချားချင်းဦးဆောင်တဲ့တပ်ဖွဲ့တွေအကြားဖေဖော်ဝါရီလ9ရက်နေ့ကလေးကဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်အဲ့ဒီဒေသမှာနေထိုင်တဲ့ပြည်သူတွေဟာအိုးအိမ်ဆွန့်ခွာထွက်ပြေးခဲ့ကြရပါတယ်အဲ့လိုတိမ်းရှောင်နေသူတွေတဲကလာရှုမျိုးမန်စုရှမ်းကျောင်းတိုင်းမှာခိုးလုံနေကြတဲ့ပြည်သူတွေကိုအခုနှစ်ဧပြီလ22ရက်နေ့ကအစိုးရအစီအစဉ်နဲ့လောက်ကင်မျိုးကိုပြန်လည်ပို့ဆောင်ခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာမှလောက်ကင်မျိုးဟာပြန်လည်လူစီကားစားပြုလာတာဖြစ်တယ်လို့လက်ရှိနေထိုင်နေသူတွေက DBB ကိုပြောပါတယ်။ဟိုကလာရှုကနေပဲကြတော့မန်စုကျောင်းကနေပဲကြတော့အိမ်တော်စု200ကျော်နဲ့အားလုံးကျွန်တော်တို့ဒီမှာတက်ရတယ်ဆိုပြီးအကုန်လုံးအခွင့်ကြီးတက်လာအဲ့ရဆက်ပြီးနည်းနည်းစီလာစားရောက်တော့အဲ့လိုစီလာမစီအခုဘယ်တော့ပြန်စီလာရလဲဟိုအရင်ရတဲ့ဆိုင်အရင်ရတဲ့ဆိုင်ကိုပြန်လဲစီလာလောက်ကန်မြို့မှာလူစီကားစားပြုလာပြီးဖြစ်တဲ့အတွက်ကုန်စုံဆိုင်တချို့နဲ့ဟင်းနှီးဟင်းရွက်အယောင်းဆိုင်လေးတွေပြန်လည်ဖွင့်လှစ်နေကြပြီးအထိုက်လျောက်တော့ရောင်းရတယ်လို့သိရပါတယ်အရင်လ20ရက်နေ့လောက်တော့ပြန်စီရပြကျောင်းရောလေကျောင်းကတော့မဆိုးပါဘူးအရင်တော့တက်ဆိုင်တော့အရင်တော့တော့တားရတာပါအခုတော့ဟိုတုံးပုံပုံရတဲ့ဘုံလုံးရတာပါခင်ဗျာအခုကအရင်တော့တော့ရောက်တာပါအခုတော့နည်းနည်းပါပါလေးရောက်ဟောလူကြီးအနေနဲ့ဟောအရင်တော့လိုမျိုးပဲစီနေပြီလားဗျာအခုတော့နည်းနည်းစီလာဆိုင်ဖွင့်တာဘယ်နဲ့ရှိလဲအခုဆက်လာတာ9ရက်လောက်ရှိတယ်ကျောင်းရောမဆိုးပါဘူးရောင်းရပါတယ်မြန်မာပြည်ကကုန်စုံဆိုင်တချို့ပြန်ဖွင့်နေပြီဖြစ်ပေမဲ့တရုတ်နိုင်ငံသားလုပ်ငန်းရှင်တွေနဲ့ကိုကန့်လူမျိုးပိုင်ဆိုင်ငန်းအများစုကတော့ပိတ်ထားဆဲဖြစ်ပါတယ်။ဒီတရုတ်လုပ်ငန်းရှင်တွေရောပြန်ဝင်လာပြီလား။အဲတရုတ်လုပ်ငန်းရှင်တွေဆိုရင်တော့အနေအချင်းပဲရှိသေးတယ်လေ။တချို့ဟိုဘာလို့ဆိုလို့ရှိရင်သူလက်လွဲတွေပဲပြန်လှည့်သေးတာပေါ့။ပြန်လှည့်သေးတယ်ဆိုတာသူဆိုင်တွေအချင်းတွေဓာတ်ကြီးခိုင်းတယ်လေ။ပြန်ခင်းတဲ့အဆိုင်အလုပ်တွေလည်းရှိသေးတယ်။ဒီမှာပြန်မရောက်သေးတာဘယ်လိုလူမျိုးတွေကပိုပြီးပြန်မရောက်လဲ။အဲခုပိတ်ခဲ့ရကျွန်တော်ရတရုတ်တွေကမြောက်ပြီးပိတ်ခဲ့တယ်ကိုကန့်ဒေတာအတွင်းတင်ငင်အေးချမ်းမှုရှိဖို့နဲ့စီးပွားရေးလုပ်ငန်းရှင်ကြီးတွေရဲ့ယင်းနီးမြုပ်နှံမှုတွေပြန်လည်လှုပ်ဆောင်နိုင်မှလာလောက်ကင်မြို့ဟာစစ်မဖြစ်မီကအတိုင်းပြန်လည်စီကားလာမှာဖြစ်တယ်လို့လက်ရှိနေထိုင်နေသူတွေကပြောဆိုနေကြပါတယ်ကျွန်တော်ခွန်စောဦးပါ